ရှေ့ဖျားဒေသမှာအမေရိကန်နောင်တရနိုင်လောက်တဲ့စီးရဲရအရေးဆွန့်လှုပ်ရှားမှုကိုပြုလုပ်ဖွယ်ရှိပြီးကိုရီးယားကျွန်းဆော်ရဲ့အခြေအနေကိုစိုးရိမ်မှုတွေဖြစ်ပွားစေနိုင်တယ်လို့မြောက်ကိုရီးယားဆိုင်ရာရုရှားတမ်အလက်ဆန်ဒါမာဆာကိုရာကပြောကြားခဲ့တာနဲ့ပတ်သက်ပြီးတက်သတင်းဌာနကဖော်ပြခဲ့ပါတယ်ကိုရီးယားကျွန်းဆော်ဘော်ကအခြေအနေဟာအရင်ဆိုးရိမ်ရပါတယ်ဘာလို့လဲဆိုတော့အမေရိကန်ရဲ့စွန့်စားတဲ့မူဝါဒတွေကြောင့်ဖြစ်ပါတယ်အရှေ့အလယ်ပိုင်းမှာအမေရိကန်ရဲ့လှုပ်ဆောင်မှုတွေကိုကြည်ချင်းအဖြစ်အမေရိကန်အရှေ့ဖျားဒေသမှာလည်းအလားတူတိုက်ခိုက်မှုတွေမလုပ်ဆောင်ဘူးလို့ဘယ်သူကမှအာမမခံနိုင်ပါဘူးလို့မဆက်ကိုရာကတက်စတင်းဌာနနဲ့ပြုလုပ်တဲ့အင်တာဗျူးမှာပြောကြားခဲ့ပါတယ်။အမေရိကန်သမ္မတရွေးကောက်ပွဲအတွက်ဒီမိုကရက်တစ်ပါတီကိုစားပြုရှင်းပြိုင်ခွင့်ရဖို့ကြိုးပမ်းနေတဲ့နီကီဟာလီယာသမ္မတဟောင်းဒေါ်နယ်ထရန့်လက်ထက်ကအီရန်ပုတ်ချုပ်ကြီးကက်ဆန်ဆိုလီမာနီလှုပ်ကြံတက်ပြတ်ခံရခြင်းမှာအီရန်ခေါင်းဆောင်တွေကိုလှုပ်ကြံဖို့တိုက်တွန်းခဲ့မှုကြောင့်မဆက်ကိုရာကပြန်ပြောင်းပြောကြားခဲ့ပါတယ်။အမေရိကန်အလားတူရည်ရွယ်ချက်တွေနဲ့မြောက်ကိုရီးယားစန့်ကျင်မှာမဟုတ်ဘူးလို့ကျွန်တော်တို့သိချာမပြောနိုင်ပါဘူးလို့သူကပြောကြားခဲ့ပါတယ်။